မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ November 24ရက်နေ့ညနေပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့ရှမ်းပြည်နယ်အရှေ့ပိုင်းကျိုင်းတုံဘက်ကနေထွက်ခွာလာတဲ့စစ်ကောင်စီရဲ့အမြောက်တင်တန်ကြပ်ကား65စီးဟာရှမ်းပြည်နယ်တောင်ပိုင်းပို့ဒေသဘက်နဲ့ကရင်ပြည်နယ်ဘက်ကိုဒီကနေ့မနက်မှာဆက်လက်ထွက်ခွာသွားတာကိုတွေ့ရှိလိုက်ရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဒီကနေ့ November 24ရက်နေ့မနက်10:40မှာဘိန်းတက်တန်ကြပ်ကား9စီးဟာအဆောင်ရင်၄စီးနဲ့အတူအောင်ပန်းနဲ့ကလောကြားကလွိုက်ကောဘက်လမ်းခွဲဘက်ကိုမောင်းနှင်သွားတာကိုတွေ့ခဲ့ရတယ်လို့မျက်မြင်တွေ့ရှိခဲ့တဲ့ကလောဒေသခံတအုပ်ကပြန်လည်ပြောပြခဲ့ပါတယ် point အနေနဲ့သွားတာဘိန်းတက်ပဲတန်ကြပ်ကားကားတွေလွိုက်ကောဘက်ကိုသွားတာလို့သူကပြောပါတယ်ကြံတဲ့ကားရှစ်စီးကတော့ဟိုပုံးကနေစီဆိုင်ပင်လောင်းဘက်ကိုသွားတယ်လို့တော်လိုင်းသတင်းမြစ်တွေကပြောပါတယ်စုံစမ်းချက်အရာကျိုင်းတုံတကရခွန်တုံညတုံညတင်းနဲ့ဒါတရ633031ကတန်ကြပ်ကားကားတွေမိုင်းတုံကတကရ633ကအမြောက်တင်ဘိန်းတက်ကားတွေပါတယ်လို့သိရပါတယ်အဲ့ဒီရင်တန်းဟာကျိုင်းတုံက November 21ရက်နေ့ကစုဖွဲ့ပြီးတော့ထွက်လာတာဖြစ်ပြီးနမ်ဆန်ရိုင်းလင်ကနေဟိုပုံးတောင်ကြီးဘက်ကိုသွားတာလို့စစ်ရေးသတင်းတွေကိုဖော်ပြလေရှိတဲ့ CDM ဗိုလ်ကြီးဇင်ရောကသူ့ရဲ့လူမှုကွန်ရက်မှာရေးသားထားတာကိုတွေ့ရပါတယ်လက်တလုံးမှာစီဆိုင်မြို့နယ်အတွင်း PNL နဲ့စစ်ကောင်စီတပ်တွေတိုက်ပွဲတွေပြန်ပြီးတော့ဖြစ်ပွားနေတယ်လို့ကရင်နီနဲ့ရှမ်းတောင်နယ်ဆက်ဖေကုံမိုးပြဲဘက်မှာလည်းတော်လိုင်းတပ်တွေအပြည့်အထန်တိုက်ပွဲတွေဖြစ်ပွားနေလို့ရှမ်းအရှိကတန်ကြပ်ကားကားတွေအင်အားတွေဖြည့်တင်းနေတာလို့စီရေးအကဲခတ်တဲ့သူတို့ကလေးလာသုံးသပ်ထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့မကွေတိုင်းမြန်မြို့နယ်ကဏီကျေးရွာပြူစောတိစခန်းကိုမနေ့က drone နဲ့ဘုံးကျဲတိုက်ခတ်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဗစ်တာပျောက်ကြားတပ်ဖွဲ့တီထောင်ချင်း3လပြည့်အဖြစ်နဲ့ November 23ရက်နေ့ညနေ 3:00 ခန်းကမြန်မြို့နယ်ကဏီကျေးရွာအတွင်းမှာစစ်ကောင်စီအုပ်စုနဲ့ပြူစောတိတွေအထိုင်ချတပ်ဆွဲထားတဲ့စာတင်ကျောင်းနဲ့ကင်းစခန်းတွေကိုမောင်းသူမဲ့ drone 5စင်းနဲ့ drone ဘုံးသီးရေအလုံးရေ20ကျဲချတိုက်ခတ်ခဲ့တယ်လို့ဆိုပါတယ်အဖွဲ့တီထောင်ချင်း3လပြည့်ပါ drone 5စင်းနဲ့အလုံးရေ20လောက်ကျဲချတာပါထိခိုက်မှုတော့မသိရသေးဘူးလို့ဗီတာပျောက်ကြားတပ်ဖွဲ့တာဝန်ခံကပြောဆိုထားပါတယ်၎င်းတိုက်ခိုက်မှုကိုဗီတာပျောက်ကြားတပ်ဖွဲ့ကဥဆောင်ပြီးတော့မဟာမိတ်တပ်များဖြစ်တဲ့လျှက်စီးပျောက်ကြားတပ်ဖွဲ့အညာမြေပျောက်ကြားတပ်ဖွဲ့နယ်စည်းမခြား Freedom Federal စစ်ကြောင်းတင်နဲ့ပခုတ်ကူခရိုင်တရင်နှစ်တို့ကပူးပေါင်းလှုပ်ဆောင်ခဲ့တယ်လို့သိရပါတယ်နိုဗ ెంబ ာလ19ရက်နေ့ကလည်းအဲ့ဒီကနေရွာပြူစောတိစခန်းကို drone နဲ့အီနာဂါဘုံးဒီတွေနဲ့ကျဲချတိုက်ခိုက်ပြီးတော့ကင်းစခန်းတွေကိုအနီးကဝင်ရောက်ကလက်နဲ့ငယ်တွေနဲ့ပစ်ခတ်တိုက်ခိုက်လို့ပြူစောတိတယောက်လဲကျသွားပြီးတော့ပြူစောတိအဖွဲ့ဝင်အမျိုးသမီး3ဦးအရှင်ဖမ်းဆီးရမိခဲ့ကြောင်းတင်ပြရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်အရေးကြီးသတင်းကတော့ရန်ကုန်မြို့မှာပြူစောတိမောင်းနေတဲ့တက္ကစီငှားစီးမိတဲ့ပန်းတနော်မျိုးနယ်ကခရီးသွားလူငယ်3ဦးကိုစစ်သားအဖြစ်နဲ့စစ်တပ်ကပေါ်တာဆွဲပြီးတော့ဖမ်းဆီးဆူဆောင်းသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အခု November 2ရက်ပတ်မှာ ARD တိုင်းပန်းတနော်မျိုးနယ်မယန်းအုပ်စုဘော်ဒီဂုံကျေးရွာကလူငယ်3ဦးဟာရန်ကုန်မြို့ကိုတွားရောက်ခဲ့ကြတယ်လို့သိရပါတယ်။အဲ့ဒီနောက်မှာတော့ရန်ကုန်မြို့မှာတက္ကစီငှားစီးခဲ့ရမှာပြူစောတိရင်မောင်းရဲ့တက္ကစီကိုငှားရမ်းမိခဲ့ပြီးတော့ရင်မောင်းကခရီးသွားလူငယ်3ဦးကိုလိုရာခရီးကိုမပို့ပေးဘဲအကြမ်းဖက်စစ်တပ်ရဲ့စစ်သားစုဆောင်ရေးတပ်အတွင်းကိုပို့ဆောင်သွားတယ်လို့သိရပါတယ်။လူငယ်3ဦးရဲ့မိသားစုဝင်များက၎င်းတို့ရဲ့သား3ဦးပေါ်တာဆွဲဖမ်းဆီးခံရကြောင်းစုံစမ်းသိရှိရတဲ့အတွက်စစ်တပ်အတွင်းကနေပြန်လည်ထုတ်ယူရန်ကြိုးပမ်းခဲ့တယ်လို့မအောင်မြင်ခဲ့ဘူးလို့ဖမ်းဆီးခံရတဲ့လူငယ်များရဲ့မိဘများနဲ့ယဉ်နေတဲ့မိတ်ဆွေများကပြန်လည်ရှင်းပြခဲ့ပါတယ်။ခရီးသွားလူငယ်3ဦးကိုပြူစောတိတက္ကစီရင်မောင်းကစစ်သားစုဆောင်ရေးတပ်ထဲကိုရောင်းစားခဲ့ခြင်းဖြစ်ပြီးတော့ယခုအခါပန်းတန်တော်ကလူငယ်3ဦးဟာတောင်တွင်းကြီးမြို့မှာရှိတဲ့စစ်တပ်တင်းတန်းချောင်းကိုပို့ဆောင်ခံလိုက်ရခြင်းဖြစ်တယ်လို့သိရပါတယ်။မိဘများကနှီးမျိုးစုံနဲ့လိုက်လံထုတ်ယူရန်စ조사ခဲ့တော်လဲထုတ်ယူလို့မရဘူးလို့သိရပါတယ်။အဲ့ဒါတက္ကစီသမားကစစ်တပ်ကိုရောင်းစားပစ်လိုက်တာပေါ့တောင်တွင်းကြီးကိုရောက်သွားတယ်မိဘတွေကတိလို့တွားလိုက်တဲ့အခါမှာတချို့ကပြောတယ်သိန်း50သိန်း80နဲ့ပြန်ရွေးရမယ်ပေါ့တကယ်တမ်းတော့ဘာနဲ့မှရွေးလို့မရဘူးဒီကောင်တွေဖမ်းသွားတဲ့အချိန်မှာအဲ့ဒီလူငယ်တွေရဲ့မှတ်ပုံတင်တွေဘာတွေကအစအကုန်လုံးပြောင်းပြီးတော့လုလိုက်တယ်စစ်တပ်ထဲကိုထည့်ပစ်လိုက်တယ်ပြီးတော့လိုက်တာလိုက်လို့မရတော့ဘူးထုတ်လို့လည်းမရတော့ဘူးလို့ဖမ်းဆီးခံရတဲ့လူငယ်များရဲ့မိဘများနဲ့ယဉ်နေတဲ့မိတ်ဆွေများကရှင်းပြထားပါရယ်အဲ့ဒီလူငယ်3ဦးကိုအကြမ်းဖက်စစ်တပ်ထံကိုပို့ဆောင်ပေးခဲ့တဲ့ရင်မောင်းဟာပြူစောတိအဖွဲ့ဝင်ဖြစ်ပြီးတော့လူငယ်3ဦးဟာတအုပ်ကဆေးအောင်ပြီးတော့ရေတပ်မှာအမှုထမ်းဆောင်ရမှာဖြစ်တယ်လို့သိရပါရယ်ကျန်တဲ့နှစ်ဦးကတော့ဘဲတရင်ကိုပို့ဆောင်လိုက်တယ်ဆိုတာကိုတော့မသိရသေးဘူးလို့ပြောပါတယ်စစ်သားအဖြစ်နဲ့ပေါ်တာဆွဲဖမ်းဆီးခံရတဲ့လူငယ်3ဦးစလုံးဟာစေကျော်တပ်အရွယ်လူငယ်များဖြစ်ကြကြောင်းသတင်းရရှိပါရယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ပကံရှေးဟောင်းနယ်မြေမြင်းကပါကျေးရွာအနီးမှာအဆောက်အုံဆောက်လုပ်ရန်မြေကြီးတူးရွာကနေအလေးချိန်၅ဘိတ်သာကန်းရှိတဲ့ရွှေစင်းနုတော်အပါအဝင်လက်ဝတ်ရတနာများစွာကိုတွေ့ခဲ့ရပြီးတော့စစ်ကောင်စီနဲ့ရဲတပ်ဖွဲ့ကသိမ်းယူသွားပြီးပစ္စည်းတချို့ဟာအစအနပျောက်ဆုံးနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ပြီးခဲ့တဲ့ရက်အနည်းငယ်ကမြင်းကပါကျေးရွာအရှိတ်တနေရမှာပုဂ္ဂလိကပိုင်အဆောက်အုံဆောက်လုပ်ရန်အတွက်မြေချင်းတူးတဲ့အချိန်မှာအမျိုးအစားစုံနဲ့ရှေးဟောင်းရတနာပစ္စည်းအများပြားကိုပရန်လုံသမားများကစတင်တွေ့ရှိခဲ့ခြင်းဖြစ်တယ်လို့ဒေသခံတို့ကပြန်လည်ပြောပြခဲ့ပါတယ်။ရွှေတန်လျက်၊ရွှေစလွဲ၊ရွှေပရက်နဲ့ရွှေစင်းနုတော်များအပြင်လက်ဝတ်ရတနာအများပြားကို
အိုးလိုက်တွေ့ရှိခဲ့ခြင်းဖြစ်တယ်လို့ပကံဒေသခံတအူးကပြောပါတယ်ဆပြီးတော့တွေ့ရှိခဲ့တဲ့ပယံဆရာနဲ့ဆောက်လုပ်ရေးကန်ထရိုက်ဟာဝေစုခွဲရမှာအဝေးမတက်ဖြစ်ရာကနေစစ်ကောင်စီနဲ့ရဲတပ်ဖွဲ့ထံကိုသတင်းပေါက်ကြားသွားပြီးတဲ့နောက်ကန်ထရိုက်အပါအဝင်ပါဝင်ပတ်သက်သူတချို့ဖမ်းဆီးခံထားရပြီးတော့တွေ့ရှိတဲ့ရှေးအောင်ပစ္စည်းများအလုံးလဲတင်းစီခံလိုက်ရတယ်လို့သတင်းရရှိပါတယ်တွေ့တဲ့ဟာတွေကိုအရေးချိုးပစ်ပြီးတော့ဝေစုခွဲတာမသိမြကြတော့ရဲကိုတွားတိုင်တာကနေမိကိုကြွက်လျှောက်ဖြစ်ကုန်တာပေါ့ကန်ထရိုက်တာလည်းပြေးနေရပြီဆယ်ဦးထက်မနည်းအဖမ်းခံထားရတယ်လို့ဒေသခံသတင်းရင်းမြစ်ကပြောဆိုထားပါတယ်တူဖို့တွေ့ရှိခဲ့တဲ့ရှေးဟောင်းပစ္စည်းများရဲ့ဆယင်းတွေကိုတော့အတိအကျမသိရသေးပဲတိမ်ပေါင်းတောင်းချီတန်ကျင်းရှိတယ်လို့ဒေသခံများကခံမှန်းနေကြပါတယ်စစ်ကောင်စီကလည်းအဲ့ဒီသတင်းကိုသတင်းထုတ်ပြန်ခြင်းမရှိသေးဘူးလို့သိရပါတယ်ရှေးဟောင်းပစ္စည်းများကိုအရေးချိုးတဲ့အချိန်မှာငါးဘိတ်တာခန့်ရှိတယ်ရွှေစင်းမှုတော့တစုကိုအရေးမချိုသေးပဲဖုန်ကြီးအကြောင်းကိုပို့ဆောင်ထားတယ်လို့သတင်းရတဲ့အတွက်စစ်ကောင်စီကလာရောက်ပြီးတော့တင်းစီသွားတယ်လို့သိရပါတယ်စစ်တပ်နဲ့ရဲကလာတင်းသွားပြီးတော့အခုအဲ့ဒီဆင်းသူကရဲစခန်းမှုကင်းမှတ်တမ်းမှာရောတပ်တွေကပစ္စည်းထိန်းသိမ်းရေးဌာနမှာရောရှိမနေဘူးပျောက်နေတယ်လို့ဗကံမျိုးမှရဲစခန်းနဲ့နီးစပ်သူတို့ကပြောပါတယ်တွေ့ရှိတဲ့ပစ္စည်းစည်ရင်းများအရာရှေးခေတ်ဘရင်များလက်ထက်တင်းကြိုင်းရာဖြစ်ဖို့များပြီးတော့ဘရင်အတုံးဆောင်ပစ္စည်းများဖြစ်နိုင်တယ်လို့ရှေးဟောင်းသူတေသနာပညာရှင်တို့ကမှတ်ချက်ပြုရေးသားထားပါတယ်ရှင်းပစ္စည်းတွေရတယ်ဆိုတဲ့သတင်းကလာလာပေးကြပေမဲ့တစ်သားစင်းတို့ကျေးစင်းတို့လောက်ပဲထင်ထားတာအခုလိုတိမ်ပေါင်းတောင်းချီတန်နဲ့ရွှေတွေတွေ့လိမ့်မယ်လို့ထင်မှားမိတာတော့အမှန်ပဲအခုလိုဖုံးမရဖိမရဖြစ်လာတာကလည်းတန်မိုးကြီးပစ္စည်းအရေးအတွက်များလို့ဆိုတာသိကြတယ်လို့အဲ့ဒီပညာရှင်ကသုံးသပ်ထားပါတယ်ဗကံမျိုးမှာပြီးခဲ့တဲ့စက်တင်ဘာလကလည်းမိုးတဲထန်စွာရွာသွန်းခဲ့တဲ့အတွက် AD 12ရာစုနဲ့73ရာစုလက်ရာရွှေစည်းကုန်တပ်ပေညို့အပါအဝင်ဇီဒီပထုံးနဲ့ရှေးဟောင်းအဆောက်အဦ12ခုထိခိုက်ပျက်စီးခဲ့တယ်လို့သိရပါတယ်အဲ့ဒီအချိန်ကလည်းရှေးဟောင်းပစ္စည်းများကိုတွေ့ရှိခဲ့ရကြောင်းသတင်းများထွက်ပေါ်ခဲ့ပါတယ်ဒါ့အပြင်အကြမ်းဖက်စစ်ကောင်းဆောင်မင်းအွန်လိုင်းနဲ့စစ်တပ်ကတော့အပတ်စဉ်တူတက်ခဲ့တဲ့လက်ရှိသာသနာရေးနဲ့ယဉ်ကျေးမှုဝင်ကြီးဥတည်ဥလွင်နဲ့ရှေးအောင်သူတည်တနာနဲ့အမျိုးသားပြတိုက်ဦးစီးဌာနပုဂံဌာနခွဲညွှန်ကြားရေးမှူးဦးကျော်မျိုးဝင်းတို့ကပုဂံရှေးအောင်ယဉ်ကျေးမှုနယ်မြေမှာရေစည်းရေလာကောင်းမွန်ရေးဆိုပြီးအကြောင်းပြကရေမြောင်းများတူဖော်နေခြင်းဟာရှေးအောင်ပစ္စည်းများရှာဖွေနေခြင်းဖြစ်တယ်လို့ဝေဖန်ခံနေရပါတယ်ယဉ်ကျေးမှုအမွေနဲ့ပေါ်ထိခိုက်မှုရှိမရှိလေလာဆန်းစစ်ချက် HRA မပြုတ်လုပဲနဲ့ဆောင်ရွက်ခဲ့တဲ့အတွက်ရှင်းလင်းရန်ထုကြေလွာတင်ရန်စစ်ကောင်စီရဲ့ယဉ်ကျေးမှုဝင်ကြီးဌာနကို UNESCO အဖွဲ့ကတောင်းဆိုထားပါတယ်ဥကြော်မျိုးဝင်းဟာပြီးခဲ့တဲ့စက်တင်ဘာလမှာဌာနကနေပြောင်းရွှေ့သွားပြီဖြစ်တယ်လို့သိရပါတယ်လက်ရှိဖြစ်ပေါ်နေတဲ့မြင်းကဘာရွာအနီးမှာတွေ့ရှိခဲ့တဲ့ရှေးဟောင်းပစ္စည်းများနဲ့ပတ်သက်ပြီးတော့စစ်ကောင်စီကရှင်းရှင်းလင်းလင်းသတင်းမထုတ်ပြန်သေးပဲလက်ရှိဖြစ်ပေါ်နေတဲ့မြင်းကဘာရွာအနီးမှာတွေ့ရှိခဲ့တဲ့ရှေးဟောင်းပစ္စည်းများနဲ့ပတ်သက်ပြီးတော့စစ်ကောင်စီကရှင်းရှင်းလင်းလင်းသတင်းမထုတ်ပြန်သေးပဲဒေသခံများကစောင့်ကြည့်နေကြကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ပဲခူးတိုင်းကျိုးပင်ကောင်းမြို့နယ်မှာစစ်မှုထမ်းရလူငယ်များကိုပေါ်တာဆွဲဖမ်းဆီးနေတဲ့သူပြူစောထီထုံးမင်းစိုးပြစ်ဒဏ်ခံရပြီးတော့တေဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။နိုဝင်ဘာလ23ရက်နေ့မွန်းလွဲ 2:15 မိနစ်ခန့်မှာဒေါင်းလူရွာအနီးမှာလူငယ်များကိုပေါ်တာဆွဲဖမ်းဆီးရမှာအဓိကပါဝင်တဲ့ပြူစောထီအပတ်စဉ်တင်တန်းစဉ်ထုံးမင်းစိုးကို Dragon Brothers GBK PDF အဖွဲ့ကရဲဘော်များကပြစ်ခတ်တိုက်ခတ်ရာတေဆုံးသွားတယ်လို့သိရပါတယ်။တေဆုံးသွားတဲ့ထုံးမင်းစိုးဟာပြူစောထီတင်တန်းအပတ်စဉ်တက်မှာတက်ရောက်ထားသူဖြစ်ပြီးတော့အကြမ်းစစ်တပ်နဲ့ပူးပေါင်းပြီးပြည်သူများရဲ့ဆိုင်ကယ်များကိုဖမ်းဆီးခြင်းနဲ့အတိအဓမ္မစစ်မှုထမ်းခေါ်ဆောင်ရမှာလဲအဓိကလှုပ်ဆောင်နေသူဖြစ်တဲ့အတွက်ကြောင့်ပြစ်ခတ်တိုက်ခိုက်ခဲ့ရခြင်းဖြစ်တယ်လို့သိရပါတယ်။ဒါ့အပြင်ထုံးမင်းစိုးဟာသတောင်းစားပုံစံအမိုက်ကောက်သမားပုံတရံအသွေးယူပြီးတော့လိုက်လံသတင်းထောက်လန်းကအကြမ်းစစ်ကောင်စီတပ်သားများထံကိုတော်လိုင်းတပ်ဖွဲ့များရဲ့သတင်းများကိုပြန်လည်သတင်းပေးပို့နေသူလဲဖြစ်တယ်လို့သိရပါတယ်။တင်းစီရမိတဲ့ပစ္စည်းတော့မရှိပါဘူး။သူကလည်းတရုတ်အမှန်နဲ့မလာဘူးလေ။ဒီတိုင်းရုပ်ဖြတ်ပြီးလာတာဆိုတော့ကျွန်တော်တို့ရဲဘော်တွေလည်းဘာမှသူ့စီကမယူလိုက်နိုင်ဘူးလို့ Dragon Brothers GBK PDF ကတာဝန်ရှိသူတို့ကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့သခိုင်းတိုင်းရွှေဘုံမြို့နယ်နှမဆားရဲ့ကျေးရွာမှာမင်္ဂလာဆောင်ပွဲကျင်းပနေတဲ့အချိန်အကြမ်းဖက်စစ်ကောင်စီတပ်သားများကဝင်ရောက်စီးနင်းပြီးပြည်သူ10ဦးကိုဖမ်းဆီးပြီးတော့နေအိမ်များကိုလည်းမီးရှို့ဖျက်ဆီးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။နိုဝင်ဘာလ22ရက်နေ့မနက်8:00ခန်းကရွှေဘုံမြို့နယ်နှမဆားရဲ့ကျေးရွာမှာမင်္ဂလာဆောင်ပွဲကျင်းပနေတဲ့အချိန်ဇီးပြူဂုံးရွာပြူစောတိစခန်းကပြူစောတိခေါင်းဆောင်အောင်သာခိုင်ဦးဆောင်နဲ့အင်အား50ခန့်ရှိတဲ့အကြမ်းဖက်စစ်သားနဲ့ပြူစောတိများကဝင်ရောက်စီးနင်းပြီးတော့မင်္ဂလာဆောင်ပွဲကိုဖျက်ဆီးခဲ့တယ်လို့သိရပါတယ်။ဒါအပြင်မင်္ဂလာဆောင်ပွဲအတွင်းကထွက်ပြေးနိုင်ခြင်းမရှိတဲ့ပြည်သူ10ဦးကိုဖမ်းဆီးပြီးတော့နေအိမ်10လုံးထဲမင်းအဲကိုလည်းမိရှုပ်ဖျက်ဆီးသွားတယ်လို့သိရပါတယ်။နှမစားရဲ့ရွာကဇီးပြူကုန်းပြူစောတိစခန်းနဲ့ဆိုရင်တမိုင်ကျော်လောက်ပဲဝေးတယ်။နှမစားရဲ့ရွာသားအောင်သာခိုင်ကဇီးပြူကုန်းစခန်းမှာနေပြီးတော့ပြူစောတိကောင်းဆောင်လုပ်နေတာ။နှမစားရဲ့ရွာကိုမကြာခဏလာတယ်။အဲ့ဒါမင်္ဂလာဆောင်ပွဲကျင်းပနေတုန်းစစ်ခွေးတွေပြူစောတိခွေးတွေကိုခေါ်ပြီးတော့ဝင်လာတာ။မင်္ဂလာဆောင်ပွဲအတွက်ချက်ပြုတ်ထားတဲ့ထမင်းဟင်းတွေကိုလည်းယူသွားတယ်။ထွက်မပြေးနိုင်တဲ့ပြည်သူ10ဦးကိုလည်းဖမ်းသွားတယ်။
နေအိမ်တွေကိုလည်းမိရှို့သွားတာအိမ်ဆယ်လုံးကျော်ရှိတယ်လို့ဒေသနေပြည်သူတို့ကပြောဆိုထားပါတယ်။ဇီးပြူကုန်းပြူစောတိစခန်းမှာနေထိုင်သူနမဆာရဲ့ရွာသားပြူစောတိခေါင်းဆောင်အောင်တာခိုင်ဟာကြေးရွာနေပြည်သူများအပေါ်ကိုချင်းချောက်ချင်းဖမ်းဆီးခြင်းများကိုလှုပ်ဆောင်နေပြီးတော့အခုဖမ်းဆီးသွားတဲ့ပြည်သူ၁၀ဦးကိုလည်းရိုက်နှက်နှိပ်စက်ကပြန်လုပေးခဲ့တယ်လို့သိရပါတယ်။နမဆာရဲ့ကြေးရွာဟာအင်ဂျင်900ခန်းရှိပြီးတော့2022ခုနှစ်ကအကြမ်းဖက်စစ်သားများမိရှို့မှုကြောင့်ရွာလုံးကျွတ်ထွက်ပြေးတိမ်းရှောင်နေရကအခုနှစ်မှာတော့ပြည်သူတို့ချို့ဟာကြေးရွာအတွင်းကိုပြန်လည်ဝင်ရောက်နေထိုင်နေကြခြင်းဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ရန်ကုန်တိုင်းကြောက်တန်းမြို့နယ်ညောင်ဝိုင်းကြေးရွာအုပ်စုမှာစစ်တပ်နဲ့အုပ်ချုပ်ရေးမှူးကပြည်သူများကိုအစည်းအဝေးခေါ်ပြီးတော့လူတိုင်းစစ်မှုထမ်းရမှာဖြစ်ပြီးစစ်မှုမထမ်းလိုပါကငွေပေးရမယ်ဆိုပြီးချင်းချောက်ပြောဆိုနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။နိုဝင်ဘာလ23ရက်နေ့မွန်းလွဲတန်တိုင်းအချိန်မှာကြောက်တန်းမြို့နယ်ညောင်ဝိုင်းကြေးရွာအုပ်စုမြိုင်းသားရ3ရက်ကွက်အုပ်ချုပ်ရေးမှူးစိုးမင်းအောင်ကပြည်သူများကိုအေးစီဒီဖုန်ကြီးကျောင်းမှာအစည်းအဝေးခေါ်ယူခဲ့တယ်လို့သိရပါဗျ။အဲ့ဒီအစည်းအဝေးကိုကြောက်တန်းမြို့နယ်ဘာဘွေးကုန်းကြေးရွာမှာအထိုင်ချတပ်ဆွဲထားတဲ့စစ်တပ်စစ်ကြောင်းမှုလည်းတက်ရောက်ပြီးတော့ပြည်သူများအလုံးမဖြစ်မနေစစ်မှုထမ်းရမှာဖြစ်ကြောင်းပြောဆိုထားပါဗျ။စစ်မှုမထမ်းလိုပါကငွေချေးပေးရမယ်လို့လည်းချင်းချောက်ပြောဆိုခဲ့ကြောင်းသိရပါဗျ။မြိုင်းသားရ3ရက်ကွက်မှာရှိတဲ့ပြည်သူတွေအလုံးတအိမ်ကိုတယောက်အစည်းအဝေးတက်ခိုင်းတယ်။အဓိကစစ်မှုထမ်းမှုအတွက်တအိမ်တောင်ကို2000တောင်းတာမပေးလို့စစ်တပ်စစ်ကြောင်းမှုဆိုတဲ့သူကသူကိုယ်တိုင်အစည်းအဝေးခေါ်တာဒီရက်ကွက်ထဲမှာနေရင်အကုန်ပေးရမယ်မပေးချင်ရင်မနေနဲ့အိမ်ကိုဖျက်ပြီးယူသွားတခြားနေရာမှာသွားနေကြဆိုပြီးတော့ချိန်ချောက်တယ်စစ်မှုထမ်းအတွက်ငွေကောက်တာအသက်18နှစ်ကနေ65နှစ်အထိမိမယောက်ျားအကုန်လုံးငွေမပေးနိုင်ရင်စစ်မှုထမ်းမှုမဲဖောက်တဲ့အခါကြတဲ့နေရာကိုသွားရမယ်ဆိုပြီးတော့ချင်းချောက်တယ်လို့အစည်းအဝေးတက်ရောက်ခဲ့တဲ့ပြည်သူတို့ကပြန်လည်ပြောပြခဲ့ပါတယ်။ဒါအပြင်စစ်မှုထမ်းအတွက်ငွေကြေးကောက်ခံမှုနဲ့ပတ်သက်ပြီးတော့တိုင်ကျင်တဲ့နေရာကိုတိုင်လို့ရကြောင်းသတင်းဌာနများကသတင်းဖော်ပြရင်လည်းဂရုမစိုက်ကြောင်းဒါပေမဲ့တိုင်တဲ့လူနဲ့သတင်းဌာနများထံကိုသတင်းပေးဖို့သူများကိုဖမ်းဆီးရမိရင်တော့တတ်တာလိမ့်မှာမဟုတ်ဘူးလို့ချင်းချောက်ထားကြောင်းသိရပါတယ်။ဒီလိုမျိုးငွေတောင်းလို့မကျေနပ်ရင်တိုင်ကျင်တဲ့နေရာကိုတိုင်လို့ရတယ်ကြိုက်တဲ့သတင်းဌာနကနေသတင်းရေးလို့ရတယ်တွေ့ရင်တော့မတတ်တာဘူးလို့ပြောသွားတယ်အုတ်ချုပ်ရေးမှုစိုးမင်းအောင်ရောစစ်တပ်ကရောပြည်သူတွေကိုချင်းချောက်သွားတာအလူငွေမထည့်တဲ့သူတွေကိုအိမ်ကိုချိတ်ပိတ်မယ်ငွေမပေးခြင်းရဲ့ရက်ွက်ထဲမှာမနေနဲ့အိမ်ကိုရွှေ့ပြီးတော့အိမ်ဖြတ်သွားပြောင်းသွားလိုက်လို့ပြောတာထက်ခါထက်ခါပြောပြီးတော့ချင်းချောက်သွားတာလို့အစည်းအဝေးတက်ရောက်သူတို့ကပြန်လည်ရှင်းပြထားပါတယ်။ရန်ကုန်တိုင်းအတွင်းမှာစစ်မှုထမ်းဥပဒေကိုအကြောင်းပြပြီးတော့ပေါ်တာဆွဲဖမ်းဆီးမှုများငွေကြေးကောက်ခံမှုများအာဏာအလွဲသုံးစားလုပ်ပြီးတော့အကျင့်ပြတ်ခြားစားငွေကြေးချင်းချောက်တောင်းယူမှုများငွေလိမ်လည်မှုများဖြစ်ပေါ်နေပြီးတော့စစ်ကောင်စီဘက်ကဒီအခြေအနေတွေကိုတိုင်ကြားလာရင်လည်းတစုံတရာအရေးယူမှုမရှိကြောင်းသတင်းရရှိပါတယ်ခင်ဗျာ။အခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စစ်ရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။